ตาลีอเมรุตะเกยคว้าซ้อรอแม่บ่เนาะอเมียเล่เปียอะหลุไม่หลุบบ่เนี่ยอเมเบ้ต้าโหลดตรงอ่ะเนาะหลุบพี่รอตาลีเอเมน้าก็ละเอา แกตัวก็รอกว่าอารมณ์ใส่ไม่ก้องพี่เอามะลุซ้ํามาเนี่ยเสียอะไรเปียอาชีมาบ่จม้าวินแน่เลยมวยถ่าดาสิงาแลอภิเวลิขันละดาดาบ่อภิเป็นคว้าซ้ํามาหมู่เวเปลี่ยนด้วยมาอยู่ซะอุบายเปตาลีตาวาดนามาเนี่ยอลุเนี่ยกูจะต้องปวยแน่ไม่ยัดไหนซัวซะแต่จริงๆโหลตาตาลีดาสอเตียเนี่ยนี่เปลี่ยนละมาบ่เนาะเอเตียเนี่ยหมู่นายยั่วนี่เปลี่ยนละมาชี้เนาะ จม้าไม่ยั่วเนี่ยชิ้นตะเราอูยูนี่ล่ะบ่อูยั่วมาเลยเฮ้ยเนี่ยเนี่ยเลยยังไม่พิจารณาเนี่ยบ่อึดอยู่สิโลชินตาบ่รู้สึกชาพี่แล้วตั้วรู้จักมาเลยโอเคตาบ่มันไม่เป็นไม่มีจังไม่ตีเลยมาละกานี่ดราม่าชูนี่อึดโหลแล้วบ่บ่โอเคโหตาเล่นเลยมีว่าเรนะตะคามาไม่เคยรู้ซอโหอย่างขันซ่าล่ะบ่อมีเนี่ยแทบจะทับไม่มาเว้ยเนี่ยบ่ทําไมเว้ย ไม่พามาสิมาก็ไม่เป็นไรเนาะตาอมิสิก็เปลี่ยนละมาอมิเนาะเอ้ตาคุณมาอเส้นไม่เปียกูสุยอเมียนต้องเปลี่ยนละเนาะดีมาอภิโรมาชื่อเนี่ยป่ายซ้ายมุเลยอารมณ์ตาก็เว้ยตวยมาดิโอเคครับเลยแต่แม้จนเราอภิตาบาพี่เลยล้วนๆแน่ซวยไม่ช่อบ่จนเราผิดเสียนน่ะสายเสียเดียวผิดมาจนดีโหเปลี่ยนละแกพี่ตาซอตาจะมาบ่โหอมิเอ โอ้ตาอเมียนต้องพี่เอาจู้ซ้ำมาบ่บ่พี่อีบากวยตาผิดฉินน่ะดิอเมียนต้องผิดพี่တော့อเมรุสิก็เปลี่ยนยောက်ลาบาสิกวยอเมพี่จะซุเนี่ยพี่บาสิอเมียเปลี่ยนตาเองฉิ่งแล้วไม่ရှိတော့เนาะตาเกยเลยไม่ยอมตั้วอูกูจ่ายเนาะมีบาดิซุมมาเนี่ยตายตรีวิริยะเนี่ยนี่ก็ตายเนาะเสร็จชะบาพี่ ตาโอ้มีบาดิไปมาเลยโยกงซวยนําเนี่ยไล่เอามีบาดิเนี่ยกงเตกขาไม่ถีบได้อ่ะตากิ้วใส่ไปนี่มาว่ะตากิ้วไปมาเอ้ตาดูตาดูแกมีตาตั้วลงมาเนาะจีรอโดกูน่ะดูโดอภิเนี่ยอมีกิ้วใส่ไปจ้ะบาเปียไปมาใส่ๆไปเฮ้ ทำอะไรดีเออโหตู้ตู้วะน่ะเปียเลบาโอ้แล้งอ่ะโหสั่นๆสั่นแน่เปียไม่ใส่ไม่ใส่อ่ะหมดบ่อูมีดงมีดงบ่ฮู้ปอจ้วยปอจ้วยอ๋อพาดิชอบอยู่ในแม่ตีบ่เปียสั่นซุปอซั่นมวยอ๋อบ่เลียเปียอ่ะตีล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 ะเฮ้ยบ่เนี่ยเอาเลยอะจ่อๆๆๆๆเลยเดี๋ยวเลยเดี๋ยวเลยปี้ซี้เอาอ่ะเดี๋ยวมาตาอกุ๋มเว้ยตาอาลุกุ๋มเว้ยโหเล่ดองเนาะปี้อ่ะมั้ยเล่ดองเอ้ยบ่ดิบ่พี่ อ๋อขะเหมยอ่ะเลยเปียมะเหมียอูล่ะเปียอ๋องั้นนี่อ่ะยางกุนตาหมูเนี่ยดิเลยบาพี่โหลเลยเปียฮ้อยางกุนตาสุยดีคี้เนี่ยดีเซ้ตึ่งเนี่ยพี่บดุมาไม่สิบูเปีย
对吧？就干我这个阿表来搞么好乌呀？啊，钱怕干嘛收入？哈，他们阿表来不省力了，交杯没？他们后面都落骂他来。现在我们大连谁吃这边？哦，好，好，这吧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 。嘉义，哈，怎么样？干个这个搞哪一样呢？哎，卖这边，卖这边。德里彪，不过啦，那哥哥我干嘛呢？德里，啊，哎，你讲对的，对的，啊，苦累的对啦，德里，都多钱嘛的瓜？哈，这路条真是干的彪呢，有两个的。爹哩呀，爸妈嘛不在嘛呢，阿里讲没有，我过了天呀，别多嘛没得事呀。哎，阿弟侬蛮那没有来顶你嘛啦？啊，他说喏，说阿哥那都不来，但是他妈的叫嘛，蛮那边那住的。你阿杨哥多嘛说？啊，杨哥他靠那靠要过来追究没有嘛？这边，过来住过来边，这老弟在那看嘛，杨哥他靠他要过来吧？啊，没有嘞，那都是靠药物的哩。A 麦天嘛，哪都靠药的。啊，没有嘞，表。A 麦天给啥？太不标准了，表。没有嘞 ，A 麦天给啥？没标准，没药物。A 麦天嘛的，哎，别嘛没药物的，你啊，我啊，药挂啦。没有嘞，哦，马萨苏啦，马苏苏啦。哦，没有嘞，表，我哩做标准嘞。给多微表，哎 ，A 麦天给啥？没标准了。我这嘛的给药物的，这嘛标准啥？我操。哎，没有标准，再苦点不是吧？我后药人都得到 A 麦的嘛，都够流感洗给他了。大妹妹。没大一来一对，嘎嘎了没欢喜啊！哎，你讲我不用嘛？不用他们，不用了。咦，就嘎嘎的嘛的呀？嘎不没给你开的，掉出来巴拉比输赢，嘎嘛是 TV 的嘛的。我们不会呀，嘎的啪嚓啦路。啊，我那住了呀，俺那老多做嘞，家里人嘛怕不吧嘞？咱们谈不了 PK 吧嘞呀？怎么样？没有，没脑子苦地他嘛的，开一台我变没有，弄点事呀？哎，我弄点事呀？我弄事呀？嘎嘎的妈呀！你路边的鸟我看挖鼻头，打到路啊路，比如光杀的那起来哦，光的嘛谁在比如谁看他路，比如那个阿哥话，我都比不过你，都是东南，他们那里都干农药，比如路我把安的也比啦。哎，你讲什么？啊，冲的冲，巴拉拉乌咕咕，对的。哈，得力啊！阿里冲了出啊，哥哥来特别要死呀嘛！哦，爸妈嘛不能带离，带离是有哥要俺出来给买。哎你哎你，高估计也是，高估计也是呀！啊，跑路呀嘛，路没。跑路呀嘛，路。哦，你那不是你让背上去的？哈，干啥呀？看那这些人，就不丢人吗？你啦，就干部的口罩来嘛，啥都别顾了。哎呀，没空间了，你啊，没空间，没空间了。看呀，这些就工地的，就工个丢人吗？你啦，啊，都干嘛呀？不要看呀，我比我们边边的对不对？看呀，咱掉出来是阿彪的呢。看呀，咱哎呦哎呦，我不管掉出来是阿彪的，我碰掉你了我。哈，对吗？看呀，叫我多大手表拿不来呢？哎，碰表啊，不买来碰。看呀，掉出来是阿的表呢，碰不把握。我不溜溜的表你的。啊？看呀，别啊，俺都溜下下路，不溜，俺都溜往哪边？靠，对吗？不溜溜，不溜溜，是吧？干嘛呢？碰不改没表了的，还是溜来靠的。哎，俺的朋友谈的，啥都比表里来的哈，好的嘛，俺那不溜溜好的嘛啥？哪里啊？你在哪里啊？俺那碰表里来的。哎，碰表里来的，可能俺在里头那表呢，没没讲过。我的，大妹妹，看咱可能乱表嘞。那有时间，找那找个羊溜溜没嘞？啊，俺那看咱交个表来保护他。俺那没那把事。哈，谁那不表？就那么样学过哩？啊，看咱大伙没样没干，送咱他那内马婆。看见这个陆家西不啦？哎，不搞不搞掉！没有啊，陆家西嘛，哪话不呀嘞？我呢，我有说的讲，我带你猫，我要怕。哎，猫你们伸手不伸猫的？啊，会不会嘛？对了，冲着冲着，俺老对的说的叫我表扬我带路，没表扬我。那是
ကမြာကျုပ်ကိုအနုညာစီမှာမဟုတ်ဘူးပေါ့ဟာဒီရောက်ကအနုညာစီမှာရောက်တာပေါ့ရရရမဖြစ်တော့မဖြစ်တော့မဖြစ်တော့မင်းနဲ့ရှင်းဆက်သွားမဖြစ်တော့မင်းစင်းတော့မင်းစင်းတော့မင်းစင်းတော့မင်းကခုနက4,000တော့တော့မလား4,000မပေးနဲ့3,000မပေးဆက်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 ခင်ဗျာညာကျုပ်ကိုအဲ့လိုမလုပ်ပါနဲ့ဗျာဟိုခုနကတော့ကျုပ်ငါတဲ့ညာလေးပြီးတော့ရောက်လိုက်ဖို့ပြောတယ်အဲ4,000ပြေးတော့မလားမရှိဘူးမပေါ်တော့မပေါ်နိုင်ဖေမင်းနဲ့ငါရှင်းဆက်သွားငါရဲစခန်းကိုရောက်လိုက်ပြီမင်းခုနအော်တယ်မလားလူတွေအများကြီးဝကြည့်တာငါ့ကိုခြိုက်တန်ဘယ်လိုလုပ်မလဲမင်းနဲ့ရှင်းဆက်သွားလို့ငါပြက်တန်တက်လိုက်မယ်မင်းစင်းတော့ငါ့ကို3,000မပေးစင်မစင်လာမစင်ငါကျဲစကောင်ဖုံးဆက်မယ်နော်ဟာဟဲ့ဟဲ့ကျဲစကောင်ကျဲစကောင်မဆက်ပါနဲ့ကျဲစကောင်ဖုံးဆက်မယ်နော်မဆက်နဲ့ဗျာမဆက်နဲ့ဗျာပြေးပါဗျာပြေးပါခင်ဗျားလည်းဗျာအဲ့လိုပြောလည်းမလုပ်ပါနဲ့ဗျာဒါလေးပြောပြီးတဲ့ဟာကိုခင်ဗျားတို့မျိုးသားတွေကလည်းဗျာတော်စိတ်ပုတ်တာလေဗျာစိတ်ပုတ်တာမဟုတ်ဘူးမင်းကကြောက်ရအောင်နေမင်းကဟိုမကြည့်ကြည့်ဆော့အော်လာတော်ပြီဗျာတော်ပြီဗျာစင်ဗျာခင်ဗျားကားမမဟုတ်ဘူးနော်စီးရကားလေးမှာတပုတ်ကြီးပဲရတယ်စင်ဗျာစင်ပါအမလေးပြေးပါစီးတာဟာဒါလေးပြောပြီးတဲ့ဟာကိုဘာနေလဲကွာငါကားတေးကွာဟာဟေးဟေးဟေးဟာဒီခဏနေဦးလေဗျာဒီတိုင်းကြီးလည်းမောက်မတော်ပါနဲ့ဟိုကျုပ်သွားမဲ့ပေါ်ဆန်းပွင့်နဲ့ဗဲနဲ့လေးလေဟိုလက်လက်လေးကျုပ်ကပြစ်တယ်မအောင်ဒီနေ့လည်းဟိုဆက်သွားဒီရပွင့်နဲ့ကက်လျက်ရှိတာအဲ့ဒါပေါ်ဆန်းမွေပတ်ထားကျေးဇူးပါဘာမှကျေးဇူးတင်ရမလို့ဘူးသူ့မြတ်အမှုချမ်းသိမယ်ဒီပါအိုးတော်သားရတယ်သူကသွားလိုက်တာဒီလောက်နေရပြင်းနေရအုံးနောက်သေးကြလဲပြတ်သွားအောင်မယ်โอ้โอ้กูมาบีกว่าโอ้ต้องขับไปเลยอ่ะฮะกูมาบีนี่มายาชิอ่ะบาลงเนี่ยแหละอติกองเนี่ยฮะโอ้ขมี้อ่ะแหละเปียไอ้ปอกจ้าเราอตี้โหไล่กောက်นี่ล่ะหลูပြောတာดีมาရှင်ดีล้ํามาเลาะซ้านี่จ้าล่ะဟုတ်တယ်ฮะโอ้ขมี้อ่ะแหละเปียดีจ้วยโกดีนี่อ่ะยောက်ปอกอยู่ล่ะหมอบูเปียเล่ส่องไปไม่รู้อยู่ล่ะขมี้อ่ะแหละเปียบ้าแหละจ้วยไอ้ปู่ตาจ้วยโกดีเล่ยောက်เนี่ยปู่ตาเนี่ยปอกนี่หลูล่ะดีมาจะบอกเปียอ่ะไม่หมอบูရှင်ดีล้ํามาก้าไดขันมีเลาะซ้านี่จ้าล่ะหลูเม้เนี่ยไปกันดิโลเลาะซ้าดิแค่น่ะบ่าวပြောเลยบ้าแหละရှင်အကျံစီကိုတိသွားလို့ခင်ဗျာဦးကြောင်ကြောင်လုံနေရလားဟာဟုတ်ပါဗျာခင်ဗျာရှင်ဒီလိုကြီးလှောက်စားမနေနဲ့တော့ခက်ကပြောင်းသွားပြီလူမလူခံကားမကားခံဆွဲခက်ကိုရောက်တော့မှာရှင်ကြားရတေးရပဲဖတ်တင်လိုက်မယ်ညက်ဖက်မညက်ဖက်ကြားမညက်ပဲတေးသွားလိုက်မယ်ပုံစံကဦးကြောင်ကြောင်နဲ့ဒေဒေကားကိုပါညက်ဘလိုက်ပေါ်တယ်ကြာလူမလူခံကားဟုတ်ကဲဖဲပါမယ်ဟိုဘာပြောမှန်းကိုမသိလို့ပါဗျာဟုတ်ကဲဘိုးဘိုးကားပါမယ်အလိုက်ကိုဟောက်သွားတော့တာလေ။ဖွဲ့နေပြီ။ရပါပါ။ဟုတ်ပြီ။ကျွန်တော်ဘာဆက်လုပ်ရမလဲညင်တာပါ။ကျွန်တော်မျက်ချိန်မပြတ်စောင့်ကြည့်နေပါလေ။ဟုတ်ကဲ့ကျွန်တော်ဝင်လိုက်ရအောင်မလား။ဝင်ပြီ။ဟုတ်ပြီ။ဖန်နေ။ဖန်နေ။ဟာ။ဖန်နေ။ဘာလို့ဖန်နေလဲ။ဘာလို့ဖန်နေလဲ။ငါညံ့မှာခိုးတယ်။ဟာ။ငါညံ့မှာခိုးတာ။ဘာလဲခဏညံ့မှာ။မင်းတက်ထားတာငါညံ့မှာ။ငါပြောက်သွားတာ။ဟာခမရလေကြာဒါချုပ်ပြစ်မှန်းဗျ။ကြွားဖျားဝတော့ချုပ်ဝယ်ထားတာ။ဟာ။အခုရိုင်းကိုတက်လာလို့ထုတ်ပြစ်တက်လာတာ။ဒါစိတ်တော့မခွာသူအတက်ပဲရှိသေးတာခမရလေ။မလိမ့်နဲ့။အပေါ်နဲ့ဓာတ်ရိုက်ဆက်သွယ်ပြီးမှမင်းကိုဝေဖန်တယ်။ဘာမှဖန်ရန်နဲ့ပါတယ်။ဟင်?ဖန်ရန်။အဲ့ဒါပါလေ။ဖန်နဲ့ရန်မင်းသားလေးတော့မသိဘူးလား။အာမသိဘူးကွာ။မသိဘူးကွာ။အဲ့ဒါမှပြန်မင်းတော့။ဟင်?မသိမင်းကိုအချုပ်တန်းထဲမှာတော့။မတုံးနဲ့လို့ငါပြောတယ်နော်။မပေးသူ့မှာ။ဟေးဟာတမန်တော်ပြောငါပြောတယ်နော်။မသိနော်။ဟေးဒုက္ခပါဦးဗျာ။ဒီမှာအယူကျွန်တော်ဆံပြစ်မယ်။အယူကျွန်တော်ပါ။နော်။မတုံးနဲ့ဘူး။မတုံးနဲ့ဘူး။ဟေး။ဟာ။တော်မယ်ဒီမှာငါမျက်မှန်ခိုးတဲ့ပခိုးမီဟုတ်ပါငါမျက်မှန်ကိုလည်းတိကျနော်ဆွေရောင်ကွင်းလေးထဲမှာမှန်ပါတဲ့ဒစိမ့်ကြောင်မခွာသေးဘူးဟုတ်တယ်တော့ရှင်းပါပြီသူမျက်မှန်ခိုးရတာလေဟာခင်ဗျားတို့လည်းဗျာခင်ဗျားတို့ယူညံ့နေလားအမေဘာလို့ယူရမလဲငါတို့ဘာလို့ယူရမလဲတမန်တော်လူကောင်းလေဟာလူကောင်းဆိုတော့တော့တိရပါပေါ့ကျောက်ကဒီအယူရဲ့မျက်မှန်ကိုခိုးမလားဗျအမေကျောက်ကဒီနေ့မှရန်ကုန်ပြည်ကိုရောက်ဘူးတာနော်โอ้ชิบะปอซ้ําบ่แล้วสว่าชื่อแท้ๆไอ้กูตั้วมะโลปอซ้ําบ่แล้วชาบ่ตั้วหรอกบ่อยากพูดโหบ่พอบ่พูดไอ้ปอซ้ําบ่แล้วมาจ้องแยกอกูชื่อแท้ตู้นั่นไม่อยากหนีบ่อ๋อกูหลุดติดแท้ไอ้กูตั้วมาจ้องกะหลุดติดซาเลยโหมาสบายอยากจ้าหลุดติดกูเปียวล่ะฮะโหเปียวล่ะโหเปียวๆๆโหขะเปียวติดหลุดล่ะเหโหติดไล่ไปซะมาบ่ะจ้องโดมะดงกะได้ยอกเลยโหไล่บ่เป็นเนาะเจนๆไล่บ่โอเคๆไล่บ่เป็นအာမပေးပါဘူးဗျာဘာလို့ပြန်မလဲခင်ဗျာကျုပ်ကြိုက်လို့ကျုပ်ဝင်တယ်မပေးရှင်းအောင်ကနေသူတကောက်ကောက်လိုက်ပြီမှာတော့သူကမရဘူးဒီမှာဟုတ်တယ်သူကလေ1500ရတာပေါ့
ုံးကကိုလေမင်းနိုင်တာမပေါ့လို့ယူသွားတဲ့အုပ်စရုပ်ကိုဟဲ့မင်းငါအကြောင်းပြောနေတာမဟုတ်ဘူးမဟုတ်ဘူးမပြောတာလားဒါတော့မပြောဒီမှာအဲ့ဒီမှာအပေါ်စားကြီးမလားဟာခင်ဗျားလည်းဖာအပေါ်စားမှာလေဗျာဒီမှာ3,500ပေးရတယ်ခင်ဗျားအပလီရှိရလဲကွ3,500တဲ့မြန်မာယူရဖက်တဲ့ပေးနေစားပေးပေးပေးရှာရှာရှာအဲ့ဆိုင်နဲ့စကားပြောတာငါမဆက်တော့ကောင်းလို့ရှိအမေမပြောနဲ့ဘူးကမြန်ပွားငါမြန်မာငါနဲ့မှကြည့်လို့ကောင်းတာငါနဲ့မှဆိုင်တာမင်းနဲ့တက်မှကြည့်လို့ကောင်းဘာလို့လာခိုးနေဒီနော်ရှူရထားပါရထားပါကျွန်တော်မြန်မာပြန်ရပြီကျွန်တော်မြန်မာပြန်ရပြီအမှုပိတ်လိုက်ပါအမှုပိတ်လိုက်ပါရထားပါရထားပါဒီမောပါဆိုင်ကားပါရေးကြည့်လဲပါခင်ဗျားတို့လည်းပါကျောင်းရဲ့မြန်မာအစ်လေးပါသွားပြီရှက်လိုက်ပါပါကဲဒီမှာကျောင်းရဲ့ကြွယ်ကိုသီးတွေလည်းကောက်မနိုင်ဘူးခင်ဗျားတို့ဝိုင်းကောက်ပေးဟေးကောက်ပေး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 ကောက်ပေးလာလာလာအိုက်တယ်အိုက်တယ်အိုက်တယ်ကောလဒေကောလဒေမဆမဲဒီမှာအဲ့တဲ့ရောက်လာလို့အကိုရဲ့ညီဝမ်းကိုရဲ့တတော်อ๋ออภาเลยเปียเนี่ยหลอပြောซ้ํามาอ่ะเปียมาไม่ดูอ่ะไม่ดูฮะนี่เลยกูอีย้อมอ๋อฮะกูอยู่ชาเลยอ่ะยาไม่ပြောไม่สู้แล้วกว่าเปียวซ้ายกูจะโยกชาล่ะไล่ๆๆๆล่ะลาๆๆนี่นี่มาเนี่ยเอาเนี่ยบะมาส่งลาแกจ้ะโอ้ทางๆเลยตุ๊ญาติมาวินลุนี่ล่ะเออเตอ่ะจม้านี่มาเนี่ยมาหญิไนไปแล้วขอน่ะโหดเลยกูอียังกูมีอุซะนี้มีสุกระเดยตนาบ้องตะกูบี้ตะกูตัดนี่ล่ะนักศีตมาเนี่ยแหละปฏิญาဖြစ်တယ်เบี้ยกอบาลิมันแล้วไม่ดูจนเอาก้าบาบาเย็ดพี่แล้วซิงกอตัวล่ะเปียพี่รอไอ้อายุอ่ะเลยแม่แม่วินลุพี่อ่ะโตเล่นน่ะบ่ทีอ้ายเนี่ยด้วยลุนมุสวยเลยกูอีไอ้หนองยอมมาหมดเออๆๆเมย์ยังโหลไลน์กิสาฮ่ากูอยากเลยเปียสะกดไม่จ้าพูล่ะตุยาไม่เปียงตู่ก็ไม่ผิดเด้อะเจ้ามาจนยังโหลตัดลาดาบ่จนวาสนาปาได้สายเย็นเสียอะผิดเนี่ยจนบัวกูยัดดิเมย์เอ้ยโหเมย์เมย์เนี่ยเปียขွ่บอยู่ล่ะกูอีอ่ะเลยเปียอ่ะขွ่บอยู่โหลเปียกูอีไอ้หนองยောက်เลยกูอีอ่ะอะเลยจนกูอีมาเตะลุไม่อยากอ่ะไม่บ่าวเตะลุอยากบาเลยสินမျိုးยินดิเมย์ฮ่าเอ้ยอ่ากูอีอ่ะบ่กล้าอูยากูอีอ่ะบะซักก็เปียวสินမျိုးยินดิเมย์ဟာကိုမေတော်ရည်ကိုမကိုတို့တော့တော့ကြည့်နေပြီမို့ဒါတော့ပြောရအောင်ရောင်းနေမို့ချိုးမချောဘူးပေါ့ဘူးမလေးရေဟိုအเจ้าမကြဘူးဆိုတာဒီကိုဝင်ကမင်းကိုရဲ့ကိုဝင်မဟုတ်ဘူးဟာဒီဟောလာတာအော်ကိုရဲ့ကိုဝင်မဟုတ်ဘူးဟုတ်ရဲ့တော့တော့မမရဲ့ကိုဝင်လည်းမဟုတ်ဘူးဟင်မမရဲ့ကိုဝင်လည်းမဟုတ်ဘူးအဲ့လေအာဒုက္ခပါဗျာဘာဒီပြောနေကြတာလဲဒီအိမ်ကိုရောက်တဲ့ဒီလေကျွန်တော်ထားမနေတဲ့စကားတွေပဲကြားနေရတယ်ဟိုရန်ကုန်ကဘာဒီဖြစ်နေကြတာလဲအဲ့ဒါရန်ကုန်ထားပဲဟာကိုကြီးမလဲဟိုကကိုကဝင်မဟုတ်ပါလို့ကိုရှင်မှာပေါ့ပေါ့တင်းတင်းပြောနေတော့ကိုကြီးအပြောင်းမပြတ်ဘူးလားသူ့ကိုလည်းဟုတ်မှပေါ့တာဟိုတော့တို့ဒါရပါကြီးလေအဲ့ဒါဘိုင်းမဟုတ်ဘူးလားဘာလဲဟုတ်ပါတယ်ဟုတ်ပါတယ်ဒီလိုဒီလိုအငါကိုဝင်ဆောင်တာလားရှင်းပြီလားအငါကိုဝင်ဆောင်ထားတာဟုတ်တယ်ဟိုနေပါဦးကျွန်တော်အဲ့ဒါဟိုချားပဲချားဘူးလားအပြင်မှာတကယ်ရှိလို့လားဟိုရှိလို့ပဲဒီမှာမမဆောင်လာတာလေကွယ်မင်းအိမ်ထဲကိုဝင်လာတော့ခြံစည်းရုံးမှာဆိုင်ဖို့မတွေ့တယ်ဘာဆိုင်ဖို့လဲအမှတ်တမဲ့ပဲမတွေ့ဘူးအငားရွာအထွေထွေအကျိုးဆောင်လုပ်ငန်းကိုကြီးဘာလို့တွေချက်လို့ပြန်လဲပြာအေဂျင်စီထောင်ထားတာကဲခကြီးပန်းလာတယ်မို့လားနားလိုက်ဦးနောက်မှရှင်းပြမယ်နော်ဟောမောင်လေးရေမိုးချိုးမယ်ဆိုမမတို့ကြီးလိုက်ခဲ့ပါလားမောင်လေးနားကြည့်မမတို့ကြီးမှာနားဘာဖြစ်လဲအမမဘူးလေအကိုတို့ကြီးမှာရေလာမထည့်သေးဘူးဆိုကျွန်မတို့ကြီးမှာရေပြည့်ပဲအဲ့လိုပြောတာအကိုကြီးအိမ်မှာဘူးမှရှိရမို့မောင်လေးအေးစေးနားလို့ရတယ်ကျွန်မဒီလိုနေမှာငါ့ကိုအလုပ်ရှင်မို့လို့ဖားတာလားငါ့ညီကိုစားကြတာမဟုတ်ပါဘူးငါ့ညီကိုသွားပြီးမစားနဲ့နော်ခေါင်းမစားနဲ့ကဲမြို့နဲ့အေးလို့ညီမနှစ်ယောက်ဒီလိုအကြောင်းကြုံတိတယ်နော်အမလေးငါ့မောင်လေးကခုမှရောက်လာပါလေချမ်းသာပေးပါချမ်းသာပေးပါနော်မဆက်ပေးရလဲကျမတို့ကတရက်ဝက်တဲ့တောင်းလို့ကုညီရဟာကိုအားဆိုလို့ရှင်ပြီးတော့မောင်လေးနှလုံးမပေးနိုင်ဘူးဟေးမောင်လေးဒီကျောသားတဲ့နေလားမမတို့ညီမနဲ့စားကိုတရက်တလုံးပေးလိုက်ခင်ဗျာကြာပါလေဒီကျောကိုကြီးရဲ့လက်ဆောင်ပေးကိုယူလာတာပဲဟိုတယောက်တော့ဆိုအဆင်ပြေတယ်ယူလာလိုက်ရအောင်ဘောင်းကြီးမင်းနေကြဟေးလာပို့မယ်နော်ဟုတ်ကဲ့ဟုတ်ကဲ့သွားမယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပြန်ရပါမယ်ပြန်ရပါမယ်ဆောက်ရပါမယ်သွားပါဟဲ့မင်းလေးဒါမချင်းဘောင်းကြီးဘောင်းကြီးအဲ့ဒီမင်းတို့တတိထောင်သူတို့စားလွယ်တာပေါ့ဘူးရက်ွက်ထဲမှာလေသူတို့ရဲ့အိမ်ကိုအလူကံယောက်ျားလေးတွေရက်ကိုမရက်ရဲဘူးဟာဘာဖြစ်လဲမမရိုက်လူလို့ဟဲ့ဟုတ်ပါဘူးဟာကဲနောက်ပါပဲရှင်းတော့မယ်မောလာတယ်မလားနာအမေပစ္စည်းကိုပဲလားအကိုပဲကိုကြီးဟိုဒါအဝစားအိတ်လေဟိုဘက်ကစာရေးကိရိယာကြီးထည့်ထားတာဟုတ်ပြီဒါကြောက်ကြောက်ကြီးကိုကြီးတို့နေရာတွေ့ဟဲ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 ့
ညင်ရိုးတွေကိုက်နေပြန်ပြီမလားအဲခဏပါမေဘာခဏလဲစာရေးတိုင်းမြေလန်းဖြစ်နေတဲ့ဥစ္စာဟုတ်ပါတယ်မေရဲ့ဒါပေမဲ့လေစာရေးရခဏနိုင်တယ်လို့ရှိရင်တက်တော်ပါပဲဟာအေးတမီးအဲ့လိုပဲစင်ရင်ပေးနေတိလားအဲ့နဲ့ထွင်ရမယ်နေရာမှာပစိန်နဲ့ထွင်နေရမယ်နော်မေရလေမမေစေကပြစေချင်လို့တမီးပြထားပြီလေဟေးစေကပြထားလို့လည်းဘယ်ဖြစ်ပါမလဲကာယကံရေကိုယ်တိုင်းကလည်းဂယူးဆိုင်မှာပေါ့တမီးကိုဆောင်ရဲပါပြောထားလေဟင်မျက်လုံးအားဆိုင်ရမယ်လို့ကိုမလုပ်ပါနဲ့လို့မှားထားတယ်မလားမမေတမီးစာရေးနေရလေမမေရဲ့မျက်လုံးကိုအသုံးမပြုလို့ကဘယ်ဖြစ်မလဲမမေရဲ့တမီးတမီးစာရေးနေဆိုတာလေတမီးရဲ့စာဝတ်နေမဟုတ်ဘူးလေတမီးဝါသနာပါတာကိုမမီးကမတားချင်လို့တမီးကိုခွင့်ပြုထားတာလေတမီးရဲ့ဟုတ်ပါရဲ့မမီးရဲ့အဲ့ဒါကြောင့်လေတမီးမမီးကိုကျေးဇူးတင်ပါရဲ့ဒါပေမဲ့တမီးကစာမီးပဲနဲ့နေရလို့ရှင်အသက်မရှိတဲ့လူတယောက်ကိုဖြစ်ဖြစ်သွားလို့ပါမမီးရဲ့တမီးရဲ့တမီးကဒီလူကိုဘလောက်ဝါသနာပါတယ်ဆိုတာမမီးသိပါတယ်ဒါပေမဲ့တမီးဝါသနာပါတဲ့လူတစ်ခုကြောင့်တမီးကိုမထိခိုက်စေချင်ဘူးတသက်သက်သားလေးလို့ဖို့မမီးကပြောတာဟုတ်ကဲ့ပါမီးရဲ့တမီးနောက်ဆိုရင်တတိထားပါမီးအဲ့လိုမျိုးပြောတာရိုးနေပြီတမီးရေရိုးနေပြီနော်မမီးကလေတမီးကိုချစ်လို့အလိုလိုက်ထားတာနော်နှစ်တလို့တော့မဖြစ်စေချင်ဘူးမမီးစဉ်းစားထားတာတခုရှိတယ်တမီးကိုပြောပြမှာတမီးစာရေးရာကိုတားမြစ်တာမျိုးမဟုတ်ဘူးဆိုရင်တော့ပြောပါမီးဒီလိုတမီးရဲ့ဟိုတမီးစာရေးတဲ့ဆန္ဒလည်းပြေဝအောင်နောက်ပြီးတော့ဆရာဝန်မှာထားတဲ့အတိုင်းလေတမီးမျက်စီကိုလည်းတိတ်ပြီးအလုံးမလုံးအောင်လို့တမီးကိုစာကူရေးပေးမဲ့လူတယောက်တော့ရှာရင်မကောင်းလားဘယ်လိုသဘောမျိုးလဲမေရှင်းလို့ရေးခိုင်းတာကိုပြောရလားအာမဟုတ်ပါဘူးတမီးရဲ့မင်းမပြောတာဟိုတမီးပြောတာကိုလေလက်ရေးပေးမဲ့သဘောမျိုးပြောတာအာဆိုရင်တော့မဆိုးပါဘူးဒါပေမဲ့မေကဟိုစိတ်ချင်းတူရတယ်လို့သေးရဲ့လေဒီမှာအောင်မေတမီးစဉ်းစားလိုက်မယ်နော်โอเคสิ้นหน้าเมย์ส่วนอะกูลลอเซสายนายัดเนาะมิมิเนี่ยคอฟฟี่ตัดตอดมาล่ะพี่อ่ะพี่อ่ะขนาดนี้โอเคชาบิเก้ตอดมาโอเคดีดิถ้าอะกูเนี่ยมาหยัวเอเจนซี่อ่ะถ้าพั่วหวนนี่อ่ะมากันนี่เนาะถ้ายกกว่ามาตะชาพั่วหวนนี่เลยสิดิบ้าแล้วป่ะมันแกจะนอนไม่ได้เลยนะพี่ว่างูอ่ะกูอ่ะแล้วดูอันตรายสุดๆบาบาลุกได้ดูกองกูล่ะเออไม่เข้าป่ะถ้าเข้าออกมาดีโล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 อาชีการหลุร้านซ้าอลัวมาอลุเนี่ยป้าดิอะอลุเนี่ยเนี่ยอลุลุกขึ้นเนี่ยหลูอ่ะไม่หมัดดอกอลุเล่นมั้ยเนี่ยโตล่ะไอ้หลอยักกั่วแท้ๆหลูเนี่ยซ้าหมดเนยดิโอ้กูนี่ซึ้งซ้ามีแต่อลุคลีเนี่ยอกูนี่ไปเนี่ยอ๋อไอ้อกูนี่ไอ้เอเจนซี่มาแม่มางายกจ้างาเนาะยีซางาอะเฟงาอเมงาเฮ้ไอ้บองาพี่ก็นอกทุ่งกว่านายี้มาอะงางูกินเลยสู้เนาะแท่ไปไล่ไอ้ไอ้อยู่ได้แต่จม้ารู้ไม่แท่แน่เนาะจม้ารู้ไม่ไล่ไหนไม่งูไหนคุยคุยฮะอะบาเลยจิจิตาเนี่ยไม่ตีอูล่ะตีจริงอ่ะอเมอเมยังจะซ้ําเลยสู้ตาอีเว้ยกูตาไม่มีแล้วจะแช่มาโอ้เอ้งูหลุดไปมาตอกเสียกล้วยเลยด่าล่ะเปลี่ยนเมียเปลี่ยนเมียเนี่ยพอลอหมอมาแกใส่ๆเนี่ยเล่นๆตาไม่เนี่ยตัดมั้ยสู้แล้วน้องมาตัดจ๋าไปง้าหมองเนี่ยไม่เสร็จเป้มรึขอล่ะบาแห่อ่ะมาอ่ะมาฮะจิกเลียอ่ะเฮ้ยอะไรดูลาจูมันน่ะเลยจ้ะนี้ด้วยไปเมียมาซ่าเราป่ะซ่ามาป่ะจ๊ะป่ะเปียวอยู่ส่วนเนี่ยแต่มันน่ะยังเปียวไปเลยจ้ะบายังไม่ปิดตัวเลยจ้ะยังสงสัยตอกแต่ดิติยุบีปุ๊บเลยเฮ้ยติยุบีนี่โหปุ๊บไปป๊อกสียางไงมาแห่งาลาห้องไม่นี่แน่อเมยกูชิงๆนี่แก่ไม่ได้บาเลยกูตะช้ามาชาลงไม่ได้ตรุก็ไปซ่าเลยอ่ะเนี่ยไม่มันหาชีพเลยโหๆๆหาชีพเน้นเนาะงาโหยักกระไรอ่ะถึงแล้วบ่รู้งาสวดโทได้มาเฮ้ยงาโหလာဟုံးမနေနဲ့မျက်နှာဇိုးနဲ့လူအမျိုးအဲ့လိုမျိုးမစားတော့တဲ့ဒီကိုတို့ကမစားပါဘူး။ဟာမျိုးလေးဆိုတော့ကဲမင်းတို့ကလည်းလေငါကြီးနဲ့မိတ်ဆက်ပေးမလို့ခေါ်တာအဲ့ဒီကိုမရောက်ဘူး။အေးလေငါကြီးလေဟာမျက်မျက်မိတ်ဆက်ပေးမယ်။ဟုတ်ကဲ့ဘိုးကြီးနဲ့ဂျိုကာတဲ့ဟုတ်ကဲ့ဟုတ်ပါတယ်ညီလေးရန်ကုန်မြို့မှာညီလေးတွားရေးလာရေးအခက်ခဲရှိကိုလိုနီယောက်နဲ့ပဲဆက်သွယ်လိုက်ပါနော်။အာကိုကြီးကကားမောင်းလာလားစိုက်ကန်းနေတာโอเคสายกาแล้วเนเน่โหดีเจตะตาแล้วปะสั่นยามะง้าไล่ได้อลุกูแล้วลุกดิแกฮอบี้ฮอบี้โหบักกะเตียวอ่ะแม่แม่ลีเนี่ยเตียวป่ะเอ้ยคุณน่ะเมียอักขยาหลุขอเลยอ๋อโอเคนำเมียอซ้ําเว้ยโหอซ้ําหมดกูเนี่ยจรนำเมียอักขยาโหบ่ฮู้บ่นำเมียลีอ่ะซ้ําดิซ้ําดิหลุบอกล่ะเนี่ยตัวกะเปียเสียฮะฮัลโหลผิดเตียวนำเมียจี้เว้ยเนี่ยจรฮะหมอหมอกูดิหม่าเลย
ခင်ဗျားဆရာတို့ကပြောလိုက်တယ်ဗျာ။ခင်ဗျားဆရာပေါင်းစားပုံပဲ။အာစာသမားပြည်သမားချင်းတွေ့ရတော့အန်ကြပဲဗျာ။ဒီမှာကျွန်တော်အေးစစ်တက်ထပ်ပြီးဆွေးနွေးဦးမယ်နော်။အေးစစ်ကမ္ဘာမှုဆွေးနွေးမယ်။ဟုတ်ပြီဟုတ်ပြီဟုတ်ပြီ။နောက်ဘက်ကတယောက်ကကြတော့အတင်သေးလို့ခေါ်တယ်။သူကရက်ွက်တယ်မှာရေးစီလဲတော်တယ်။အာကောင်းတယ်ကောင်းတယ်ဟုတ်ကဲ့ဟုတ်ကဲ့။ဒီဘက်ကတယောက်ကဟေးငါတို့မိတ်ဆက်ပင်ဘူးလေမဟုတ်ဘူး။ဒီကောင်ကစင်စင်နဲ့လင်းလို့ဆိုတိပြီးသွားရဲ့။မယောင်မယောင်မိတ်ဆက်ပင်မိတ်ဆက်ပင်နော်မိတ်ဆက်မပင်လို့ရှင်မိတ်လိုက်လိုက်မှာ။ဟေးငါတို့ဘာထင်နေလို့လဲငါတို့ဘာထင်ဒါမျိုးမကြောက်လို့ရွာရွှေရှောက်တဲ့မဟာမျိုးချောင်းနော်။ဟဲ့ဟုတ်ပါပြီဟုတ်ပါပြီဟဲ့ကဲမောင်လေးရေမှတ်တာမှတ်တာစိတ်စိတ်လေးနဲ့စိတ်စိတ်လေးလေးလက်ချော်တယ်နောက်ပြီးတော့ငားလိုက်တယ်ငားလေးလိုက်တယ်ဟာသူငားလိုက်တယ်ဆိုတော့နော်တမျိုးတော့မထင်နဲ့သူအော်ဒါမလိုက်ဘူးနော်ကဲရောငားလိုက်တာအေးဟုတ်ပါပြီကဲတော်တော့ဈေးခေါ်နေပြီတမန်ဒီဘက်ကတစ်ယောက်ကတော့မောင်လေးတီတာဖြစ်မှာဟာတီတယ်တီတယ်တမန်အေးအေးသူကမိဘတွေမရှိကြတော့သူညီမတွေအရင်ချစ်တာအရင်ချစ်တာညနေတောင်မျက်စိကပြတ်မကမျက်စိကပြတ်မကဘူးဈေးထဲမှာကုန်စင်းရောက်ကြတယ်ရုပ်ချင်းလက်စင်ဟုတ်တယ်ဟိုဘက်ကတယောက်ကကြတော့ညီမလေးကလှမ်းပြန်လှလားတဲ့လှလားသူကမေဦးကိုလှုပ်ကျွေးနေရလေရက်ခွက်ထဲမှာဝှက်လျှော်တယ်အော်ဟုတ်ကဲ့ဟုတ်ကဲ့တွေ့ရတာမှန်တာပဲနှကောင်းလေးလှတယ်နော်မေးတူတာကမေးတူတာကကိုပါတော်လေးအားလုံးကိုတွေ့ရတာရန်ကုန်ဝမ်းသာပါတယ်ဟိုအခုမှတွေ့ကြတယ်ဆုံကြတယ်ဆိုပေမဲ့လေဟိုကျွန်တော်တို့ရက်ခွက်ထဲမှာမိသားစုလိုပဲသဘောထားပြီးတော့ရင်းရင်းနေနေပေါ့ကွာဟုတ်ကဲ့ဒီလိုလိုရစားပြီစိတ်ချစိတ်ချဘယ်လောက်ကြာလို့သဘောထားပြီးတော့မေးဦးချောင်းချောင်းဟေးအားလုံးရလိုက်စားကျွန်တော်ကကျွန်တော်ကဟိုကျွန်တော်ဝေယုံစစ်သိနေပါမင်းတို့အားလုံးကားပါတဲ့စခတ်ရောက်မှာရှင်းဟာတောင်းတောင်းရဲ့မင်းဘာလာပြောတာလဲငါတို့ဒီမှာအလုပ်ကိစ္စစကားပြောနေတာပါဟုတ်လို့လားဩဟုတ်ပါလေဆိုွယ်ဟုတ်တယ်မတို့အလုပ်ကိစ္စပြောနေတယ်ဒါပေမဲ့မမိုးပေးပဲလေးတောင်လိမ့်ပါလေပြန်တော့ပြန်တော့လက်ထိုးဖို့မစင်းသားနဲ့နော်လက်ပေးလိုက်ယူကြောက်ရံလို့ဘယ်လောက်ပေးပါလဲပြောမင်းဗျာမင်းလေးအားတော်နေပါတော့ဆရာတကောင်းယူသွားတာဟိုတောင်ယူသွားတာပြန်တော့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 မရဘူးအဲ့ဒီကောင်တူတူတူနဲ့ပါပြောနေ။ကျောက်အဲ့ဒီကောင်မသိငါဘူး။အာငါမောင်လေးရလေ။ဒီမှာလေးကလည်းအရန်လိုက်တာပဲတဲ့ကျောင်းမလေးရ။ကာကာကာပြောတာ။အားချော်တယ်။တိတယ်တိတယ်ကိုအလှပါကိုကိုတိတယ်။တချို့ကြတော့ကိုနဲ့လိုက်မှမသိမလိုက်မှမသိသူများနဲ့မှခိုးချင်နေကောင်ကြီး။ဘယ်သားမောင်လူ၅ယောက်ထက်ပေါ်ပြီးမစုဝေးအောင်ဆိုတာခင်ဗျားတို့မသိကြဘူး။ဟမ်။တိတယ်တိတယ်အမားတို့အကုန်လုံးသိကြတာပဲ။တိတယ်တိတယ်။အေးတိတယ်ဆိုရင်လည်းတိတ်တိတ်ဆိတ်ဆိတ်နေကြ။ခမားတို့ရဲ့စန္ဒာတို့ဖော်ထုတ်ခြင်းနဲ့ဆိုရင်ကျုပ်စီကိုတရားဝင်စတင်မှာကျုပ်အထက်ရုံးကနေစောင့်နေမယ်ဟုတ်ပြီဟုတ်ပြီတခါရပြီတခါရပြီစိုက်ကားနဲ့လာခဲ့မယ်ဟုတ်ပြီအမလိုက်ဖို့လူလာခေါ်တာနဲ့တူတယ်ဘယ်သူဈေးဥပောင်းလဲမသိဘူးဟေးဘာသာနဲ့တိုင်တော့ပါကျွန်တော်တို့ဝင်ခွင့်ပြုပါခင်ဗျာဟုတ်ပါခင်ဗျာကြွပါရှင်ကြွပါဟေးဟုတ်ဟုတ်ကျွန်တော်တို့အမားရွာဗာမားအကူအညီပေးရမယ်။ဒီလိုပါရှင်။အချက်ပြုတ်ကျွမ်းကျင်တဲ့မိန်းကလေးတယောက်နဲ့အဖအဖေတယောက်ကိုပြုစုဖို့ကျွမ်းကျင်တဲ့မိန်းကလေးနှစ်ယောက်လောက်ခေါ်ကြည့်လို့ပါရှင်။အဲဆိုဘောင်းသုံးယောက်ပေါ့။ဟုတ်ပါရဲ့ဘောင်းသုံးယောက်ပါ။ဟုတ်ပါရဲ့။အချင်းဘလောက်လောက်များငားမလဲမသိဘူးရှင်။နောက်ပြီးတော့အဲ့ဒီအိမ်မှာရောတခြားလူမရှိကြဘူးလား။ကျွန်တော်တို့ကမိသားစုနဲ့ပါတယ်။အခုကအရေးကြီးတဲ့လောကိစ္စနဲ့ခီးထွက်မှာမို့လို့ပါ။ဟုတ်ကဲ့ပါရှင်။ဟုတ်ပါရဲ့ရှင်။အဖအဖေကတိတ်မကျဲမှာတော့လေခေါ်သွားဖို့မဖြစ်လို့ပါ။မကြောက်ပါဘူးရှင်တရက်နှစ်ပါပဲ။ဟုတ်လား။ဟုတ်ပြီဟုတ်ပြီ။ကဲဒါဆိုရင်တော့အေးတို့မြမျိုးတို့ညီမနှစ်ယောက်နဲ့လှလာတော့ဈေးဥပောက်ပြီ။ဟာမိကလေးဆိုမှလည်းရှိအောင်ပဲ။ဟုတ်ပါဘူး။ကဲကွာနေစားပါ။ဘာမှလည်းမသိဘူးမိကလေးလည်းဖြစ်ချင်သေးတယ်။ယောက်ျားအိမ်သားလည်းဝင်လို့မရမိမအိမ်သားလည်းဝင်လို့မရ။ဒါကြောင့်ကိုပိတ်ထား။မအလုပ်ချောင်းပြောနေ။ဒီအဲ့တော့ကျွန်တော်တို့ဟိုလုပ်ငန်းသဘောအရအပြန်လန်းစီကံချက်လေးတွေကိုပြောကြရင်နဲ့ဝေးကြီးအကြောင်းလေးဆွေးနွေးကြတာပါ။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့။ကဲကျေးမင်းဒီဘာသာမိန်းလေးတဲ့ငါတို့မဟုတ်ပဲလာမယ်နော်ကျင်းပါဟုတ်ကဲ့ကျင်းပါငါတို့လာများများတော့ဟာဘာဒီမှန်းတော့မသိဘူးသူ့အရင်နဲ့သူ့ဇက်ကတော့ဟုတ်နေတာဗျာဟာကိုယ့်ကိုယ်ကိုယ်ကကြောက်နေမှာလုံနေလိုက်တာကြည့်ဟဲ့ငါတို့စားဖို့ငါမချင်လို့ရမလားဒီမှာစားတာအရေးမကြီးဘူးအခုကျမတို့၃ယောက်ရဲ့လက်ထဲကိုဒီအိမ်တိမ်ကိုအက်ခဲ့တာနီးအဲ့ဘာဖြစ်လဲ။ဟာဘာဖြစ်ရမလဲ။ဟိုညီမလေးတို့ထိရမယ်ဆိုအွားကြီးလေ။အခုဒီလေအဲ့ရမလို့သေးဘူးနော်။အဲ့ဘာချင်းလေးစားလို့လဲသူ့။အော်နင်တို့ကလည်းသူ့နိုးရင်သူ့ရဲ့ဝေယဝဆာကြီးလုံပေးဖို့နေမှာပေါ့။ဟဲ့အဖွားနိုးပြီလားလို့သွား။အချိန်နေလေးသွားကြည့်သူ့ခန်းလေးခောက်လိုက်နော်။တကားလေးခောက်ပြီးသွားကြည့်သွားသွား။နော်။လေအချိန်နေလေးသွားကြည့်လိုက်ညဉ့်ညဉ့်လေးသွားကြည့်လိုက်။ဟုတ်ပါဘူး။နော်စကားတော်တော်များတယ်ဟာ။ကလေအဖွားရဲ့ဝေယဝိစတွေကိုလုပ်ပြီးလာခဲ့တဲ့သူတွေပါအဖွားနိုးလို့ရှင်တကားလေးခဏလောက်ဖွင့်ပေးပါလားယင်
Hey, nenek ni yang dia lah. Mahu bau sih. Hari ni mai ni mama mula sih baca sih. Hey, mimi bukan nama mama sih. Kolek. Nenek tu orang tu orang ekang lagi. Okay, papa balam lah pak. Hari ni aku dia main mula onsaga. Nenek tu orang tu orang ekang lagi. Satu yang paling lu. Oh,